အားလုံးပဲမင်္ဂလာပါ Cooking Therapy Channel မှာကြိုဆိုပါရစေဒီနေ့မှာတော့ Elva က Mohinga ကိုစားနေကြနဲ့မတူပဲပိုစားကောင်းမဲ့နီလီတစ်မျိုးနဲ့ချက်ပြသွားမှာဖြစ်ပါတယ်Mohinga အတွက် Elva ကငကြင်း25ကျပ်သားသုံးပါတယ်ငကြင်းမရဘူးဆိုရင်လည်းငခုတို့ဒါမှမဟုတ်ကိုအဆင်ပြေတဲ့ငါလည်းသုံးလို့ရပါတယ်နော်ငါ25ကျပ်သားကိုစပလင်10ချောင်းသုံးပါတယ် Mohinga မှာစပလင်များမှသာငါအညီနှံပြောက်တာပါနော်စပလင်အပေါ်ကမာတဲ့အခွန်တွေကိုနှွားပစ်ပါတယ်ဒီမာတဲ့အခွန်ကငါကိုပြုတ်တဲ့အခါမှာသုံးပြီးတော့အထဲကနုတဲ့အသားကငါစီတန်းထည့်ပါမယ်နော်နုတာလေးတွေကိုတီဖြူတဲ့အပိုင်းနုလေးတွေအထိပဲအတုံးလေးတွေတုံးပေးပါတယ်ပြီးရင်ထောင်းတာပဲဖြစ်ဖြစ်ဆက်နဲ့ကြိတ်တာပဲဖြစ်ဖြစ်သူ့ကိုညှက်သွားအောင်လုပ်ပေးပါတယ်အပေါ်ကရင်းတဲ့အချောင်းကိုကတော့ပြုတ်တဲ့အခါမှာသုံးမယ်နော်နောက်ရင်နွေးပူ3လီတာခွဲလောက်ထဲမှာငါးကိုထည့်ပြုတ်ပါမယ်ပြီးရင်ခုနကစပလင်အရင်အပိုင်းတွေကိုစီးပေးပြီးငါးနဲ့ထည့်ပြုတ်ပါတယ်နောက်ငါးပြုတ်ထဲကိုငါးငမြအိုက်ထမင်းစားစွန်းငါးစွန်းထည့်ပါတယ်စနွင်းကတော့ထမင်းစားစွန်းတစ်စုံမမောက်လေးထည့်ပါတယ်နော်ကိုမီးနေတော့လေးနဲ့ငါးတွေနူးသွားတဲ့အထိနိုင်ဝက်လောက်ပြုတ်ပေးပါတယ်ဝင်းငါမုတ်ဖက်ကတော့အပါဒီမှာအဆူသုံးထားပါတယ်သူ့ကိုစီနှဲငယ်ထည့်ပြီးအဖက်လေးတွေနှွင်ပေးထားရင်ထည့်စားတဲ့အခါမှာပိုအဆင်ပြေပါတယ်နော်အဖက်အဆူဝယ်ရတာအဆင်မပြေဘူးဆိုလဲစူပါမားကတ်တွေမှာဒီမုတ်ဖက်6ကိုအလွယ်တကူဝယ်ပြီးအိမ်မှာပဲသူ့အညွန်းတိုင်းပြုတ်လို့ရပါတယ်နော်ဒါဆိုနိုင်ဝက်ကြာပြီးပြီဆိုရင်ခုနကပြုတ်ထားတဲ့ငါးလေးရပါပြီငါးနဲ့စပလင်အချောင်းကိုအရေးထဲကထုတ်ပါမယ်ငါးကိုကတော့နှွေးလို့ကောင်းခဏလေးခံပေးရပါတယ်စပလင်အချောင်းကတော့ထုတ်ပြီးပြစ်လို့ရပါတယ်ဒီငါးပြုတ်ရေကိုကမသွန်ရပါဘူးเนาะသူ့ကိုMohingaစီတက်ထားတာနဲ့နောက်ပြန်ရောမှာပါငါးတွေအေးသွားပြီဆိုရင်တော့သူ့ကိုတေချာလေးအယိုးမပေါအောင်အသားနှွင်ပေးပါတယ်နော်ငကြင်းကတော့အယိုးသေးလေးတွေနည်းနည်းပါတတ်တော့စိတ်ရှိရှိလေးနဲ့တော့ဒီမှာတေချာလေးနှွင်ပေးရပါတယ်ဒါဆိုရင်ငါးအသားလေးတွေနှွင်ပြီးပါပြီစပြီးစီတက်ပါတော့မယ်အရင်ဆုံးစီထမင်းစားစွန်း5စွန်းထည့်ပါတယ်နောက်ကျွတ်သွန်နေ5လုံးကိုပပလီပြီးထည့်ပါတယ်ကျွတ်သွန်နေလေးတွေနည်းနည်းနွန်းလာပြီးဆိုရင်စနွင်းလက်ဖေးစွန်း2စွန်းထည့်ပါမယ်နောက်စပလင်10ချောင်းထဲကနူးတဲ့အပိုင်းလေးတွေကြိတ်ထားတာကိုထည့်ပါမယ်အားလုံးကိုမွှေးလောင်စီတက်ပေးပါတယ်နောက်ကျွတ်သွန်ဖြူကြိတ်ထားတာထမင်းစားစွန်း3စွန်းထည့်ပါမယ်ဂျင်းကြိတ်ထားတာကထမင်းစားစွန်း1ဝက်ထည့်ပါတယ်ဂျင်းအရင်များစရာမလိုပါဘူးเนาะစပလင်လဲပါပြီးသားဆိုတော့လေဒါတွေအားလုံးကိုမွှေးလာတဲ့အထိ9မိနစ်လောက်စီတက်ပေးပါတယ်နောက်နှွင်ထားတဲ့ငါးသားတွေကိုရောထည့်ပါမယ်ဒီထဲမှာငရုတ်သီးအစိမ်းမုတ်ထမင်းစားစွန်း2စွန်းထည့်ပေးပြီးအားလုံးကိုတေချာလေးနှံ့သွားအောင်စီတက်ပေးပါတယ်စီတက်နေအိုးမကန်အောင်ရေကိုလူတလောက်အနည်းငယ်ထည့်ပြီးလုံပေးလို့ရပါတယ်နော်ငါးငမြအိုက်ထမင်းစားစွန်း3စွန်းထည့်ပါတယ်ကြက်သားမုတ်ထမင်းစားစွန်း2စွန်းထည့်ပါတယ်အိုးထဲမှာရေတွေခြောက်သွားပြီးစီပြန်လာပြီးဆိုရင်ရပါပြီနော်အဘကတော့ဒီမှာ10မိနစ်ဝင်ကျင်လောက်ငါးကိုစီတက်ပေးပါတယ်ဒါဆိုအရန်မွေးပြီးစားကောင်းတဲ့အခြေခံMohingaအနှစ်လေးရပါပြီနော်ဒီနှစ်ကိုချက်ချင်းမသုံးဖြစ်ဘူးဆိုလဲဖရီဇာထဲမှာထည့်ပြီးတင်ထားလို့ရပါတယ်နော်ဒါဆိုကိုMohingaစားခြင်းတဲ့အချိန်ကျရင် defrost လုပ်ပေးပြီးအရင်နဲ့ရောယုံပါပဲနော်ဒါဆိုရင်လုပ်ရတာတစ်ဝက်လောက်သက်သာတာပေါ့နော်နောက်Mohingaမှာအဓိကကျတဲ့ဆန်ကိုလောပါမယ်ဆန်30သားကိုရေသေးချာဆေးပြီးမီးအေးလေးနဲ့ရွှေရောင်တန်းလာတဲ့အထိလောပေးရပါမယ်ဒီနေရာမှာအချိန်မရဘူးဆိုလဲ ready made ဆန်လောမုတ်သုံးလို့ရပါတယ်နော်ဒါပေမဲ့အရသာနဲ့လက်ဆက်မှုကတော့ကိုယ်တိုင်လောပြီးကြိတ်တာနဲ့တော့ကွာပါလိမ့်မယ်နော်ရွှေရောင်လေးတန်းလာပြီးမှုေးသွားပြီဆိုရင်တော့မီးပိတ်လို့ရပါပြီဆန်လေးတွေကဒီလိုရွှေရောင်တန်းလာပြီးမှုေးလာပြီးဆိုရင်တော့အေးတာခဏဆောင်ပြီးကြိတ်လို့ရပါပြီเนาะဆန်ကလက်လက်ဆက်ဆက်လော်ပြီးကြိတ်ထားတော့မှုေးနေတာပါပဲเนาะနောက် Elva ကကလဘဲအစားမြေပဲလော်သုံးပါမယ်9ချက်သားလောက်ကိုညှက်သွားအောင်ကြိတ်ပေးပါတယ်ထောင်းလို့လည်းရပါတယ်เนาะ
ပြီးရင်ခုနကကျန်တဲ့ငါးပြုတ်ရည်ထဲမှာစီသက်ထားတဲ့ငါးနဲ့အားလုံးကိုထည့်ပါမယ်အရင်နဲ့အဖတ်တေချာရောမွေပေးပြီးပွက်ပွက်ဆူလာအောင်တည်ပေးပါတယ်နောက်ကြိတ်ထားတဲ့ဆန်မုတ်ကိုရေတစ်ခွက်ထည့်ပြီးဆန်မုတ်တွေအားလုံးအလုံးခဲတွေပြောသွားအောင်ဖြောပေးပါတယ်ဒီလိုပြစ်လေးရလာပါလိမ့်မယ်နော်ဒီဆန်မုတ်နဲ့ကိုဟင်းရည်ထဲမှာရောထည့်ပါမယ်နောက်ကြိတ်ထားတဲ့မြေပဲကိုလည်းဟင်းရည်ထဲရောထည့်ပါမယ်ဒီမှာ Elva ကတော့သူ့အတိုင်းပဲထည့်လိုက်တယ်ဒါပေမဲ့ရေနှဲငင်နဲ့ခုနကဆန်မုတ်ဖြော်သလိုဖြော်ပြီးထည့်ရင်ပိုအဆင်ပြေပါမယ်နော်မြေပဲနဲ့မတည့်ဘူးဆိုရင်တော့ဒီနေရာမှာကလပ်ပဲကိုကြိတ်ပြီးထည့်လို့ရပါတယ်နောက်ဒီအချိန်မှာငပြောရှင်ထည့်လို့ရပါတယ်မကြိုက်တာတော့မရှိတာတော့ဆိုလည်းမထည့်လို့ရပါတယ်နော် Elva တို့အိမ်ကလူတွေကငပြောကိုအရန်ကြိုက်လို့ထည့်ပါတယ်နောက်ကြက်သွန်နီဦးလေးတွေ15လုံးထည့်ပါတယ်ဒါလည်းကိုကြိုက်တဲ့လောက်ထည့်လို့ရပါတယ်နော်ဒီမှာ Elva ဟင်းအရန်ပြစ်နေလို့ရေ9ခွက်ထည့်ပါတယ်နောက်မွဟင်းကားထဲမှာအိုးဘဲဦးကြိုက်တယ်ဆိုရင်လည်းဘဲဦးပြုတ်လေးတွေဒီအချိန်မှာထည့်လို့ရပါတယ်ပြီးရင်မီးအေးနဲ့ပဲမွဟင်းကားဟင်းကိုအဖုံးအုပ်ပြီးမိနစ်20လောက်တည်ပေးပါတယ်မိနစ်20ကြာပြီးနောက်မွဟင်းကားဟင်းလေးကလည်းတော်တော်လေးအနှံ့ရတာနဲ့ပြည့်စုံသွားပါပြီနော်ဒီထဲကိုအရသာမီးကြည့်ပြီးပူပူဆက်ဆက်လေးကြိုက်တော့ငရုတ်ကောင်းထမင်းစားစွန်း2စွန်းနဲ့ကြက်သားမုတ်ထမင်းစားစွန်း1စွန်းမမောက်လေးထည့်ပါတယ်နောက်စိတ်ထားတဲ့ဘဲဥပြုတ်လေးတွေလည်းဟင်းထဲကိုထည့်ပါမယ်နော်ပြီးရင် Elva ကမွဟင်းကားထဲမှာကျုပ်အမြင်လေးတွေကြိုက်လို့ကျုပ်နှလုံးကိုခလောက်ပြီးစကားလေးနဲ့စစ်ပြီးအမြင်လေးတွေဖြစ်အောင်ထည့်ပါတယ်နောက်မွဟင်းကားထဲမှာအချိုးလေးနည်းနည်းပါတာကြရင် Elva ကတော့ထညက်ထမင်းစားစွန်း2စွန်းပြစ်လေးထည့်ပါတယ်ထညက်မရှိလဲ brown sugar သုံးလို့ရပါတယ်နော်အပေါ့အငံမိပြီးစားကိုလည်းထမင်းစားစွန်း2စွန်းထည့်ပါတယ်ဒါဆိုရင်အရန်ကိုစားကောင်းတဲ့မြမရိုးရမွဟင်းကားဟင်းရည်လေးတအိုးရပါပြီနော်ဒီတအိုးနဲ့ဆို10ယောက်15ယောက်လောက်အသားလေးစားလို့ရပါတယ်နော်မြေပဲနဲ့ချက်တဲ့အတွက်သူ့ရဲ့အစိမ့်ဓာတ်ကမွဟင်းကားထဲမှာတော်တော်လေးလိုက်ဖက်တာပါနော်Elvaဆိုအိမ်မှာဆိုဒီမြေပဲနဲ့ချက်တဲ့မွဟင်းကားပဲစားတာအရန်ကြိုက်လို့ဆိုင်တွေမှာဆိုဒီလိုမရဘူးလေပြီးရင်ပွဲပြင်တာကတော့တည်တဲ့အတိုင်းပဲကိုကြိုက်တဲ့လောက်မုတ်ဖက်ထည့်မယ်ပြီးရင်မွဟင်းကားအရေးလောင်းထည့်မယ်Elva ကတော့အရေးမများလေးကြိုက်တော့မများလေးထည့်စားပါတယ်။အိုးဘဲဦးလေးထည့်မယ်။ဘဲဦးနဲ့ဥနီဖတ်လေးတွေလည်းထည့်မယ်။ပြီးရင်ထည့်စားဖြစ်တာကတော့ပဲသီးလေးတွေပါမယ်။ငဖဲကြော်လည်းပါမယ်။ပဲကြော်လည်းပါမယ်။ငရုတ်သီးလွန်မုံများလေးထည့်စားတယ်။နနံပင်လည်းနည်းနည်းပေါ့နော်။စီချက်လေးလည်းမွှေးအောင်ထည့်စားမယ်။မအီအောင်သမ ्या သီးလည်းထည့်စားမယ်။ဒါဆိုရင်အရန်ကိုစားကောင်းပြီးပြည့်စုံတဲ့မွဟင်းကားလေးတစ်ပွဲရပါပြီနော်အဲ့တော့အားလုံးကလည်းလှူစားကြည့်စေချင်ပါတယ်အဆုံးထိကြည့်ပေးတဲ့အတွက်လည်း thank you ပါဒီဗီဒီယိုလေးကိုကြိုက်တယ်ဆို like and follow လုပ်ဖို့မမေ့ပါနဲ့နော်နောက်ဗီဒီယိုတွေမှာလည်းထပ်တွေ့ပါမယ်နော်